ဆွေးနွေးပွဲလာပြည်သက်များရှင်ပြည်သူအစိုးရဟင်းဒရာထွန်းရင်တကူတော်တေးဂီတာဖြိုပြီးပွဲစတင်မှာတော့မယ်ရှင် မင်္ဂလာပါဖြစ်စွာသောပြည်သားပေါင်းတို့ခင်ဗျာမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ဆုတောင်းရင်း လေးရှိတယ်လို့လည်းမအောင်မိပါနဲ့စကားနည်းနည်းပြောပြပြပါ။ဒါကြောင့်လဲဆိုတော့ကျွန်တော်မြန်မာသားစင်တင်တေးဂီတာဖြိုပြီးဝဲမှာဖြိုပြခွင့်ရတဲ့အတွက်အလွန်အလွန်ကိုပဲဝမ်းသာကုန်ပါ။ဝမ်းသာတဲ့အကြောင်းရင်းကကျွန်တော်တို့မြန်မာသားစင်တင်တေးဂီတာဖြိုပြီးဝဲတွေဟာတစ်ပြေးပြေးပျောက်ွယ်လို့မတက်ဖြစ်နေပါပြီ။ဒါကြောင့်မို့ဒီပွဲမျိုးမှာဖြိုပြခွင့်ရတာဝမ်းသာပြီပါလေ။အဲကျွန်တော်တို့မြန်မာ
ဒီနေ့ကျွန်တော်ရဲ့အဟောင်းတကအဟောင်းထဲမှာကောင်းတယ်လို့ထင်ရတဲ့အမိနဲ့ရွာကိုလွမ်းနေဆိုတဲ့တီးကိုပထမဦးဆုံးနားဆင်ကြည့်ပါခင်ဗျာ ကာကာတဟုရှင်ပြုရလို့ညည့်ရစွာတာခေါ်ခဲ့